မှာကဆက်မနာနေလေဘာလို့မရမှာလဲတကားဖွင့်ပြရမယ်လေသူလည်းလက်ပါတယ်တော့သူဖွင့်မသိပေါ့လာပါဦးနောက်ဆုံးပေါ်တဲ့ကတည်းကကြည့်ကြလို့စားနေတယ်ကြည့်ကြည့်လေးမပြတ်တာပဲအများကြီးအော်ကျမဒီဇိုင်းကဝင်နေတာမဟုတ်တာကျမဘယ်လိုသိမှာလဲတော့ဒီဇိုင်းတွေရှင်းပြမှသိမှာပေါ့ဆုံးမတာဒီဇိုင်းကအများကြီးပါဒီဇိုင်းရဲ့မကြည့်နောက်ဆုံးပေါ်တာပြဝဲမဘယ်ဟာကြီးထွက်ပဲတစ်ခုထွက်ပဲနှစ်ခုထွက်ပဲရမလားဒီဟာလေးထုတ်ပြီဒီဘက်ကမှပြောမယ်နှစ်ခုထုတ်ပြီကဲဒီဒီဇိုင်းတစ်ခုလေးထုတ်ပြီထုတ်မှာဘာလို့ဖြစ်တာမှန်ကတ်ထားတယ်ခဏနေပါလားဝဲနိုင်ရဆိုပြီးတော့အားကြောင့်အဲ့ဒီကဆက်မဘလို့ဆက်ဆံနေရလဲညီမလေးအမဒီကအမြဲတမ်းဝင်ကြတာဆက်မှာဒါမှလည်းသိရနော်သိပါတယ်မမသူကဝင်နေလေးရောက်တာမကြသေးလို့ပါမမရောက်တာမကြဆိုစကားမပြောနဲ့ဒီလိုပြီးတော့လည်းဒီမှာပဲဒါပြီးတော့အော်ဝင်းချကောင်းပါမယ်ဟောင်းညီမလေးอ่ะဟုတ်ပါမပစ္စည်းလေးပြပြီနော်ဒါလေးပြပြီနော်ဟုတ်ညီမလေးဟုတ်ကဲ့မလေးရစီပြီဝင်နေတက်လားဟုတ်တယ်မမဝင်နေတဲ့ရမရှိနေတောင်းပါလေမမဟုတ်ပါတယ်ဟုတ်ကဲ့ဒီတိုင်းနေကြည့်အောင်ပါရှင်းတာလေးလာတော့ဟုတ်ကဲ့မမဒီမှာလေးလိုက်ကြည့်မယ်နော်ဟုတ်ကဲ့မမဟုတ်ကဲ့ဒါဘူးဆိုင်တော့ကျမဟာပြောတယ်အဲ့တော့ကိုပြန်လာခိုင်းတာစီလို့မလေးစွာစိတ်ကိုတမီးခဏလောက်သိပေးတယ်နော်အဲ့ဒီပါလို့ဟုတ်ပါမညီမလေးတို့ WNS ကို short ရွှေဆိုင်ကငကက်အမျိုးပေါင်း300ကျော်ထုတ်ပေးထားတာပေါ့နော်။ဇိုင်းတွေကလည်းလုံးဝမတူအစ်စ်အစမ်းတွေမှာအရောအတွက်လက်ခတက်တက်စားနေတယ်ဒီမမထုတ်ပေးထားတယ်ရှင်။ဟုတ်ပါဟုတ်ကဲ့နော်လေမမလေးတကယ်လို့ပြန်ရောင်းလို့ရှိရင်ဟုတ်ကဲ့မမတောင်းစီတိုင်းဟုတ်ကဲ့ညီမလေးတို့ကအရောင်းလေးဆိုလို့ရှိရင်ရွှေတင်နေတယ်ရောအတွက်လေးရှုံးပြီးတော့အခုလောက်ရောင်းရအောင်ပြပါတယ်မမဟုတ်ကဲ့ပါဟုတ်ကဲ့အမြဲဝယ်နေကြ customer နော်မလာတာ WNS တာမှာလည်းဝယ်လာတာတိဖို့နောက်ပြီးရင်ကျမပဲရှင်းလိုက်ပြပြီပဲပေါ့နော်အခုဆိုင်မှာဆိုရင်ဗရက်မျိုးစုံတော့ဒီဇိုင်းအသစ်အမျိုးစုံကျမကိုယ်တိုင်ဆက်ရှင်းလက်ရှင်းနဲ့လိုက်ပြပြီပဲအပြင်ပြေးလို့ပြပါချင်းချိုးဒါလေးလို့ဟိုဘက်ကအကြီးဆုံးလေရောဟုတ်ပါလေလားဟုတ်တယ်ရန်လာတော့ဒီဇိုင်းနေရလေအဲ့ကြောင့်ကျမတို့ဆိုင်ကလေးဘယ်နေ့တိုင်းမပြတ်တာဝေါကွယ်ဒီဒေါ်လာပြားလေးရောအဲ့ဒီတူတာစစ်ပြလာလေးလည်းကြည့်ပြီနော်ရွေးမယ်လေ customer လေးရွေးရမှာပေါ့အေးစီရလေးဟောဒီရောမထောက်ပြနေတော့ဘူးဘာဖြစ်လို့ကြည့်လိုက်လေကိုကြိုက်တဲ့ဟာကိုကြိုက်မှခင်းတာအများကြီးပဲလို့တော့ဆက်ရှိတယ်နော်ထုတ်ပေးတယ်ဆက်နေမရှိဘူးတာလာလေshopping တော့ရောတဲ့ဝင်နေကြ shopping မဲစိတ်ချဒီမှာ design တွေတွေ့တဲ့အတိုင်းပဲအစုံရှိတဲ့အရန်လာတယ်အမေပြောနေတာကကိုပေါ့နော်ကိုကြိုက်တယ်ဆိုရင်တစ်ခါဘယ်ရလို့ချင်တယ်ဘယ်ရလို့တစ်ခါလည်းကြားတယ်ကိုကဒီပြက်တရားပြရမမေးနဲ့ဒီမှာပြန်သိမ်းရခဏဒါလေးမယ်မမကျေးဇူးပါနော်။ညာကြီးလာပြီးပါရှင်နောက်နေပြီ။ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါရှင်။မမလည်းအားပေးရတော့ခဲ့ပါ။မမပေး။ဆိုင်တလေးရလို့ရှိရင်လည်းမဟုတ်ကဲ့ဖုန်းလေးဆက်ပေးနော်။ဟုတ်ပါမမဖုန်းဆက်ပေးပါမယ်ရှင်။ဟုတ်ကဲ့ပါဟုတ်။ဘူဟာရလည်းဒီတစ်ခုလေအဆိုင်နဲ့ပတ်ကြည့်ဟိုအပြအောင်ဒီအပြပါမင်္ဂလာပါရှင်။ဒါပြညကိုချောင်းမှာကျေးဇူးပါရဲ့။ညီမတို့ရဲ့ဆိုင်လေးဆိုင်လေးကတော့ပေါတော့မိကွာအကျော်မင်းစိတ်လေးနဲ့ဆရာတော်ကြီးမှတ်တိုင်ကြမှာညီမလေးဆိုင်လေးကတည်ရှိပါတယ်။ညီမတို့ရဲ့ဆိုင်လေးကအင်းစိန်မျိုးနဲ့ပေါတော့မိကွာအကျော်မင်းစိတ်လေးနဲ့ဆရာတော်ကြီးမှတ်တိုင်ကြမှာရှိပါတယ်ရှင်။အယောင်းလေးလေးကိုလည်းရွှေတင်ကိုပေါက်စီတိုင်းပဲညီမလေးတို့ကပြန်ဝင်ပေးပါတယ်။ Facebook account မှာလည်း WNS Go Shop Facebook page TikTok channel 1 2 3 4မှာလည်းညီမလေးတို့ကိုဆက်လက်ပြီးတော့လည်းကြည့်ရှုပေးလို့ရပါတယ်ရှင်။ဒီဇိုင်းတွေကို Facebook page မှာကော TikTok page မှာကောညီမလေးတို့ဝင်ရောက်ရှုနိုင်ပါတယ်ရှင်ညီမလေးပြောပြတာလည်းကိုအကောဆုံးပြည့်စုံနေပါပြီပေါ့နော်မပြည့်စုံတာလေးတခုကပြောပြအောင်လေပေါ့နော်တကယ်လို့ရန်ကုန်မြို့တွင်ကဆိုရင်လည်းပေါ့နော်အရင်ကရှိရပါတယ်ပြီးတော့ပြီးဆိုရင်နိုင်ငံတကာနိုင်ငံစုံလည်းအကောဆုံးပို့ဆောင်ပေးပါရေပေါ့နော်ရွှေဒီဇိုင်းနေရာဆိုရင်လည်းအမျိုးစုံရှိတယ်ကိုယ်တိုင်ကိုကြဆိုင်ကိုလာမယ်ဆိုရင်ညီမလေးတို့ပြောသွားတဲ့ဆိုင်လေးစက်တာကိုလည်းလာလို့ရပါတယ်ပေါ့နော်ဒီဇိုင်းတွေကလည်းမယိုးမတန်အမြဲတမ်းကိုFacebook page ကဖြစ်ဖြစ် TikTok page ဖြစ်ဖြစ်ပေါ့နော်အမြဲတမ်းကိုတင်တာဖြစ်ပါတယ်ပေါ့နော်ကိုလိုချင်တဲ့ပုံစံလေးကိုလည်း Facebook page တွေ TikTok တွေကနေပြီးတော့ share ပြီးတော့ဒီဇိုင်းမှာတခုတခါလည်းမေးလို့ရပြီးတော့အသေးစိတ်လာပြီးရပါတယ်လို့ဖိတ်ခေါ်ပါတယ်ရှင်
မင်္ဂလာပါရှင်15မိနစ်ပြည့်ပြည့်ရွှေသားထဲမှာဒီဇိုင်းဆန်းဆန်းနဲ့ထထကြီးတွေဝတ်ချင်တဲ့အမျိုးသမီးတွေအတွက်ဒီ WNS ပေါ့နော်ဘိုးရှောင်းမှာဒီဇိုင်းအသစ်တွေကို update အမြဲတမ်းရှိပါတယ်ပြီးတော့အရောအတွက်လက်ခတတ်ပါနဲ့လည်းလုပ်ပေးနေပါတယ်ရှင်အဲ့တော့ရန်ကုန်တိုင်းစိန်မြို့နယ်မှာရှိတဲ့ WNS workshop ကိုလာကြဖို့ဖိတ်ခေါ်ပါတယ်